哎，那个老板怎么样？接地气啊，美女吗？哎，今天我今天那个的加班嘛，哦，加班也难过 changes 的有力量嘛，我呢，明天也空了，明天伢忙一个呢，第那代码上头今天也忙了，十二月的，过了完十二月的嘛，加班也的 long term release version 就得加班 17 嘛，喏。Java 17 so release lo kan ja ya Java ပုံမှန်ဆို8 8 8ကတော့ကျွန်တော်တို့သိတာကျွန်တော်တို့ဒီ code ဆင်မှာဟိုအရင်ကရှိတဲ့ code ဆင်မှာကျွန်တော်တို့ထည့်ရတာပေါ့လေအဲနောက်ပိုင်းမှာ9 10 11 12 13 14 15 16 16 ချင်းရတော့ကျွန်တော်တို့ဒီ code အစ်စ်ကိုရေးပြီးလုပ်နေမှာနော်အခု17ထွက်လာပြီဆိုတော့ဒီ language changes တွေပေါ့နော်အဲကိုကျွန်တော်တို့နေလာထားကြအောင်ပေါ့နော်အဲ Java မှာဒီ version တွေကို upload တဲ့ခါမှာသူ့အနေနဲ့ကဒီပါလီထုတ်ကြတာလေပေါ့နော်ဟိုအဓိကဖြစ်တော့ဗျာပါလီဆို language တစ်ခုခု version upload တယ်ဆိုတာကဒီ bug တွေကို fix လုပ်တာရှိရပေါ့နော်ဟိုအရင်ရေးထားခဲ့တဲ့ဒီနေရာမှာ bug တွေရှိဆိုအဲ့ bug တွေကို fix လုပ်တယ်အဲ performance နဲ့ပတ်သက်ပြီးတော့မှ improvement တွေလုပ်တယ်အဲနောက်ပြီးတော့မှ API တစ်တွေပေါ့နော် API တစ်တွေကိုထပ်ဖြည့်ဆွက်လို့ရှိရယ်ကုတ်ရရတာတွေ့ကူအောင်ပေါ့နော်အဲနောက်ပြီးတော့မှဒီလို language changes တွေပါတယ်ပေါ့နော် language changes ကတော့ဗျာဒီနေဟိုနေလို့နေပြီမယ်အရေးကြီးတယ်လို့ထင်တယ်ဗောနော်ဆိုတော့ကျွန်တော်ဒီတစ်ခေါက်ကတော့ဒီ language changes Java 9ကနေစပြီးတော့မှ17ကြည့်လို့ဟိုဘယ်လို language changes တွေရှိခဲ့တာလဲဆိုတော့ဟိုလေ့လာသွားကြရအောင်ဗောနော်ဒီမှာတော့ကျွန်တော်ဒီ9ကနေ17ကြည့်ကိုကျွန်တော်ဒီလေ့လာမဲ့ကျွန်တော်ပြောင်းလဲခဲ့တဲ့ language wise ဆိုင်ရာဒီကြောင်းလေးမှုတွေကိုကျွန်တော်စုစည်းရေးထားတာဖြစ်တယ်ဗောနော်အဲပထမဆုံးဒီ Java 9မှာဆိုလို့ရှိရင် Project Jigsaw ဆိုရှိတယ်ဗောနော် Project Jigsaw ဆိုတာကတော့ဒီ Java ရဲ့ဒီ platform ကို modular ပုံစံဖြစ်အောင် module ကို Java တွေထဲမှာသုံးလို့ရအောင်ပြင်လာခဲ့တဲ့ project ဖြစ်တယ်Java language နဲ့ပတ်သက်မယ်ဆိုလို့ရှိရင်ကျွန်တော်ကြီးမားသောပြောင်းလဲမှုတစ်ခုလို့ပြောလို့ရတယ်ဗောနော်ဒါပေမဲ့ Java language က backward compatibility ဖြစ်အောင်ရေးထားတဲ့အတွက် module ကိုမသုံးဘဲနဲ့ရေးနေအောင်ကျွန်တော်ကသုံးနေသလိုလိုဖြစ်အောင်လုပ်ထားတော့တိတ်မသိတာဘူးလို့ထင်ရတယ်ဗောနော်အဲဒါမဲ့ library ကိုသုံးပြီးရေးတဲ့သူတွေ library ကိုရေးကျင်တဲ့သူတွေဆိုရင် modular style နဲ့ရေးမယ်ဆိုလို့ရှိရင်လည်းပို့ပြီး secure ဖြစ်တဲ့ဒီ code တွေကိုပို့ပြီး lightweight ဖြစ်တဲ့အားတွေကိုကျွန်တော်ကဟိုတိဆောက်ပြီးတော့ application တွေတိဆောက်ရေးသားနိုင်တယ်ဗောနော်အဲ module နဲ့ပတ်သက်တာကတော့ကျွန်တော်ဒီမှာတော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲတူတက်ကိုတက်တက်တိကျတခန်းအောင်ပေးပြီးကျွန်တော်တို့လုပ်မှာပါဗောနော်အဲဒီမှာတော့ကျွန်တော် introductions နောက်ပဲကျွန်တော်သွားလိုက်အောင်နောက်ပြီးတော့ Java 9မှာနောက်တစ်ခုက mailing project coins ဆို project coins ဆိုတာဒီ Java 5မှာလည်းရှိပါတယ် coins ဆိုအကျွေးစီးလေးတွေပေါ့နော်ကြီးမားသော changes မဟုတ်ဘူးညာတင်ခဲ့တဲ့ changes request တွေတင်တာရှိတယ် project coin ကအဲ့ဒါလုပ်တာပေါ့နော်အဲ့ project coin Java 5မှာတစ်ချိန်လုပ်ခဲ့တယ်7မှာတစ်ချိန်လုပ်ခဲ့တယ်အဲ့အဲ့ထဲမှာကြံနေတဲ့အရာတွေပေါ့နော်အသေးစိတ်လေးကိုဒီ mailing project coin ဆိုနည်းနည်းလေးပြောင်းလာနေရှိတယ်အဲ့ဒါကိုလုပ်ထားရှိတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်ဆက်တင်လာကြအောင်နောက်ပြီးတော့မှ Java 11မှာညာ local variable type inference ပေါ်လာခဲ့တယ်ဗောနော်ဟိုဆိုလိုချင်တာတော့ဒီ local variable ဆီကမှာ type တွေကို infer လုပ်လို့ရတယ် type ကိုခန့်မှန်းလို့ရတယ်ဆိုတော့ဒီ variable ဆီ type ကို variable ဆီ declare လုပ်တဲ့ခါမှာ type ကို declare မလုပ်ဘဲနဲ့ကျွန်တော်ရေးလို့ရပါတယ်ဗောနော်အဲ့အကြောင်းကိုလည်းကျွန်တော်ဒီတစ်ခေါက်မှာကျွန်တော်လေ့လာသွားကြပါမယ်ဟိုကျွန်တော်ဒီသင်ခန်းစာတွေထဲမှာပါပြီးသားရယ်ဒါပေမဲ့ changes တစ်ခုအနေနဲ့သတိထားသင့်တဲ့အချက်တွေဒါတွေကိုကျွန်တော်ထည့်သွင်းဒီတစ်ခေါက်ဒီ series မှာဗောနော်ကျွန်တော်လေ့လာသွားကြအောင်အဲ့နောက်တစ်ခုကတော့ဒီ test blocks ဒီ test block သူကတော့ test block ရဲ့ version ဆိုကျွန်တော်ဟိုဒီ14မှာလား13မှာလားမသိပါလားဗျဟို string တွေကိုရေးတဲ့ခါမှာ multi line ပေါ့နော် line တစ်ခုတည်းမကတော့ပုံစံနဲ့ကျွန်တော်ရေးခြင်းလဲဆိုရေးလို့ရလာတဲ့ပုံစံဖြစ်တယ်သူလည်းအသုံးဝင်တဲ့ဒီရေးသားပုံရေးသားမှုဖြစ်တဲ့အတွက်ဒီကောက်ကလည်းကျွန်တော်ဒီ series မှာလေ့လာသွားမယ်အဲနောက်ထပ်တူလာတော့ဒီ Java 14မှာ14မှာပဲ15မှာလည်းတူပါ Swiss Express နဲ့ပေါ့သူတို့တွေကဗျဒီကြားထဲမှာ preview နေနဲ့ထည့်တယ်ဗျပြီးတော့မှဟို6လတစ်ချိန် Java 9ကနေစပြီးတော့မှ17 ठी ပေါ့နော်6လတစ်ချိန်မျိုးဟို minor ဟိုဒီလိုမျိုး update လုပ်တယ် language update လုပ်တယ်ဒါပေမဲ့သူတို့ရေးချင်တဲ့ဟာကိုစမ်းပြီးတော့မှ preview တစ်ခါလုပ်တယ် preview 1 preview 2ပြီးတော့မှ release လုပ်တယ်ဆိုတော့ဘယ် version မှာဘယ်လို state ပဲပြင်မှာမသိတော့ဘူးပေါ့နော်ဟိုကျွန်တော်ဒီနောက်ပိုင်းမှာကျွန်တော်ရေးထားတော့ရှိပါတယ်အခုတော့ထားရပါတော့သူ့ရဲ့ version တိကျအောင်နော်ကျွန်တော်တို့ကအခု target ချပြီးလုပ်တော့မယ် line version ကတော့အဲ Java 17ဆိုတော့17မှာပဲကျွန်တော်တို့ဒီဟိုရနေတာပေါ့နော် test block စသုံးလို့ရလာအစ်စ်ဖြစ်လာတယ်ပေါ့8မှာမပေါင်းခဲ့ပဲ17ကျမှာ
test block switch expression အဲ့ dataတိုင်း ਨੇ သုံးမရဘူးနော် switch က you know statement နေနေပါတယ် switch expression ဆိုတော့တော်တော်လေးကိုအရင် switch statement ဆိုနည်းနည်းရှုပ်တာပေါ့နော်ရှုပ်တယ်ဆိုတာဟို break တွေ ပါရေးနေရတော့ရေးဖို့ရေးနေရဒီ code ကလည်း concise မဖြစ်ဘူးပေါ့နော်အဲ့အဲ့ဒါကို expression ဆက်ရေးလို့ရတယ်ရေးတဲ့ပုံကလည်းကျွန်တော်တို့ဒီကြောင်းသွားတယ်ပို့ပြီးတော့မှ powerful ဖြစ်လာတယ်လို့ခံစားရတယ်ပေါ့နော်ဆိုတော့ဒီ switch expression ကိုလည်းကျွန်တော်တို့သုံးပြီးရေးတဲ့အချက်ကိုလောက်ကြရအောင်ပေါ့နော်ဟိုကျွန်တော်တို့ဒါဒီခန်းထဲမှာနေတာပေါ့ နောက်တစ်ခုကဗျ instance of ပေါ့နော် operator ရှိတယ်ဗျ ကျွန်တော် type တွေကိုစစ်တာပေါ့နော် variable တစ်ခုဟိုရလာတယ် object တစ်ခုရလာတယ် အဲ့ဒီ object ကဒီနောက်က type မှာသုံးလို့ရတာဟို interface maybe type ဆိုတဲ့နေရာမှာ interface လည်းဖြစ်နိုင်တယ်နောက်ပြီးတော့မှ ကျွန်တော်တို့ဒီ class တွေလည်းဖြစ်နိုင်တယ် ဒီ interface class တွေရဲ့ type တွေနေရာမှာဒီ instance of သုံးလို့ရလားဆိုတာဒီ object လေးကို variables တွေသုံးလို့ရလားဆိုတာစစ်တဲ့ operator ဆိုတာ instance of ပေါ့နော် အဲ့လိုမျိုးဒီ object လေးရဲ့ pattern ကို match လုပ်တာပေါ့လေ object လေးမှာပါတဲ့ variables တွေ method တွေနဲ့ဒီအနောက်က object တွေကိုသူက mapping ပြန်လုပ်ရတာပေါ့နော် အဲ့ဒါကို match ကပ်ရလားဆိုတာစစ်တာပေါ့ pattern matching of instance of အဲ့လိုရေးတဲ့နေရာမှာလည်းရေးစားမှုရေးတန်းလေးက tap ပြီးတော့ နည်းနည်းလေး ကြောင်းသွားတယ်တော့ကပိုအဆင်ပြေလာတာပေါ့လေ မဟုတ်လို့ရှိရင် instead of on စစ်တယ် စစ်ပြီးတော့မှ i variable ဆို collagen type ကိုပြန်ပြောင်းနေရတယ်ပေါ့နော် အဲ့လို type ကြောင်းတဲ့ code ဒီကြောင်းလို့ရော့သွားပါပေါ့နော် အဲ့အဲ့လိုမျိုးလေးရှိတယ် အဲ့ဒါလေးဒီ pattern matching instance of ဆိုတာရှိတယ်ပေါ့နော် အဲ့အဲ့ဒါကိုလည်းကျွန်တော်တို့ဒီ java 70 မှာ 9 နဲ့ 17 ကြားထဲမှာအစ်တက်တိုးလာဖြစ်တယ် instance of ကျွန်တော်ထင်ပါတယ် java 16 မှာလည်းတူတယ် stable ဖြစ်သွားတာပေါ့နော် ဟိုစပေါ်တာတော့ 14 လောက်တည်းကစပါလာပြီးတော့မှ 16 မှာ stable ဖြစ်ခဲ့တယ်နဲ့တူပါတယ် stable release ပေါ့ဒါပေမဲ့ကျွန်တော်တို့ခုကနေစပြီးတော့မှကျွန်တော်လေ့လာမှာ long term release version 17 ကိုပဲကျွန်တော်တိကျတာပြီးအဲကျွန်တော်တို့ဒီ java basics အတန်းတွေအားလုံးမှာဟိုလေ့လာသွားမှာဖြစ်တယ်အဲ့တော့ဒီ language နဲ့ ပတ်သက်တဲ့ updates တွေကိုကျွန်တော်တွေကအဲလေ့လာထားလိုက်ကြရအောင်ပေါ့နော်အဲ now to ညလာတာဗျဒီ type တွေပေါ့နော်ဒီ changes တွေ language ရေးစားပုံ changes တွေ source test block ကြီး switch expression ကြီး pattern matching instance of ကြီးအဲ့ဒါနေစလို့ရှိရင် record class ကတော်တော်လေးကိုထူကြတယ်ဗျ။ဟိုဘာလို့ဆို class ရေးဖို့ရင်းနေအစ်စ်တစ်ခုဖြစ်လာတာကို။ဟို तू ကလည်း lambda လိုပဲ။အဲ ကျွန်တော် lambda လဲဒါရေးသားပုံအစ်စ်လုံးဝဖြစ်သွားတော့။ဒီ record class ကလည်းတော်တော်လေးကိုထူကြတဲ့ပုံပဲဖြစ်တယ်။ဒီ record class ကိုလည်းကျွန်တော်တို့ဒီဟို java system မှာတော့ stable release ဖြစ်သွားတယ်။ 70 မှာတော့ဒီ mature ဖြစ်လာတာပေါ့လေ။ဟို သူ့ကိုလည်းကျွန်တော်တို့သုံးဒီမှာလေ့လာတော့ကြရအောင်ပေါ့နော်။အဲ not the java 17 ကမှ stable release ဖြစ်သွားတာတော့ c class ပေါ့။ SEL seals ac ma c ma d ပါ रे ဗျ ကျွန်တော် d ကျန်ရ seal c ဆိုတဲ့ c ဥတ်တာဟို down ဒါပဲ လုပ်လို့ရမယ်လို့ပေါ့ class တွေ interface ကို inheritance နဲ့ ပတ်သက် ပြီးတော့မှ c လုပ်လို့ရလာတယ်ပေါ့ java မှာ ရေးသားမှုရေးသားနည်းရှိတယ် ပထမ class ကို ကျွန်တော် ရေးလိုက်တယ် ဒါကတော့ ဘယ် class တွေ ပဲ extend လုပ်ခွင့် ရှိကြလေပေါ့ ဆိုတာမျိုးပေါ့ interface ကို ရေး သူ implement လုပ်ခွင့် ရှိရ class တွေ ပါ လေပေါ့ ဆိုတာမျိုးသတ်မှတ်လို့ရလာတယ်ပေါ့ ဒီကျွန်တော်တို့ဒီ saving စီကံ ਨੇ ပို့ပြီးတော့မှတင်ကြအောင်ဟိုရေးလို့ရလာတာပေါ့နော်အဲအဲ့ဒါတွေကလည်းဒီ java 70 မှာ java 70 မှာဟို release ဖြစ်သွားတော့ဒီ c class နဲ့ interface c interfaces တွေကကျွန်တော်တို့ဒါ java 70 မှာဟိုအစ်တကယ် major ပါလာတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီတစ်ခေါက်ကနေစပြီးတော့မှကျွန်တော်တို့ဒီဒါ today ကိုကျွန်တော်နည်းနည်းပေါ့နော်ကျွန်တော်တို့ဒီ java ရဲ့ language changes တွေကိုကျွန်တော်လေ့လာတော့တယ်အောင် နောက်တစ်ခေါက်ကကျွန်တော်ဒီ java 17 ဆိုကျွန်တော်တို့ရဲ့ဒီ set တွေမှာပေါ့နော်အဲဘယ်လို install လုပ်မလဲပြီးတော့မှ share လေးနဲ့ကျွန်တော်ဘယ်လိုလေ့လာမလဲဆိုတဲ့အပိုင်းကိုဆက်ပြီးတော့ပြောကြအောင်ဒီတစ်ခေါက်ကတော့ဒီလောက်ပါပဲဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ JDC ကမင်းနဲ့ဖြစ်ပါတယ်ဗျာ